오. 하고와. 아. 이단기 와고요. 게 아마 다 변이에요, 뭐 So, aku sini, aku tu pin ni, bukan? Mereka tu, aku ni tahu pin ni, tapi mereka. So, aku tu pin ni luar rumah sah ni, bukan? Tu pin ni kah sah ni. So, pin ni kah mereka tu, pin ni kah malah tu macam aku ni sih. Aku ni kau tu dibeli luar ni, bukan? So, aku ni tanya awak ni, tu pin ni. Pin ni mah, jauh awak tu pin ni, mereka tu sih, sah ni kah, dah tahu mah, bukan? Aduh, apa? Kau di kongja sih, bukan? Aduh, langki ni baik thalah, aku di jauh pi, bukan? Jauh pi kau mau me, bukan? Mau ni sih, mah tanya aku ni. เดี๋ยวมั้งล่ะมีอายุอะไรของเจ้าสิเดียร์เนาะเปลี่ยนเปลี่ยนอะไรก็สุดๆบอกเปล่าเราทำไมเนี่ยบอกดีใจหมดผมว่ามันเนี่ยต้องงานเลยเกี่ยวดาร์เราคุณน่ะเปลี่ยนเนี่ยกายตัวทีมที่ไปเลยไอ้กายทีมวะเนาะแต่ตัวตึงเอจีนี่ตัวรูปเฟย์วะเนาะไอ้มาคู่สาวนี่แบบวิจารณ์ว่าไหมแต่คุณน่ะเนี่ยยังไม่การมาเซ็นสเลวีโรลาวาโรไหมยังไม่ได้หาเราตายอ่ะเว้ยตายอ่ะกูเป็นลมอ่ะใช่ลมเนาเนาตายอ่ะอยู่เว้ยใช่ลมใช่ใช่อ
ုံသွားဘူးဒီပွဲကမိုးမြွာဦးထူးထူးခြားခြားပဲဟိုရင်ပွဲတော့မိုးရွာရွာပဲအဲ့တော့ဒီပွဲလေးမှာမိုးမြွာရဲ့အတွက်တာယာနည်းနည်းပုတ်ကုန်တယ်တာယာတော့ရှစ်လုံးအဲ့ရှစ်လုံးကကိုဘယ်လိုပဲလောက်ဆက်ရပဲဆက်ရတယ်ဟိုကျတော့ဒီ drift ကံပွဲကိုကျွန်တော်အကြမ်းဖျင်း nation ပြတ်မယ်ပေါ့နော်အခုကတော့အဖြူနဲ့ပန်းအောင်သူကအဖြူကရှေ့ရသွားတယ်ပန်းအောင်နောက်လိုက်တယ်အဲ့အရှိရသွားတဲ့ကောင်ကကျတော့သူတတ်မှတ်ထားတဲ့အဲ့အဖြူကွက်ကလေးရှိရပေါ့နော်အဲ့အဖြူကွက်လေးတွေကသူကလိုက်ပြီးတော့နင်းရတယ်ပေါ့နော်နင်းပြီးတော့သူကလိုက်ကွေရတယ် drift ကလည်းသူကအမြင်မပြတ်နေရဘူးကွေထဲမှာ drift နေရတယ်သူအခုဆိုရင်ဒါအဖြူနဲ့သူဝေးသွားတယ်ပေါ့နော်အရှိရကသူကနောက်ကကျတော့အဲ့ကောင်ကိုကတ်နိုင်တယ်များကတ်နိုင်လေအမှတ်ရလေပဲအရှိရကလည်းမှန်မှန်ကန်ကန်အဲ့ခုနတတ်မှတ်ထားနေရတယ်နင်းနိုင်ရင်သူကအမှတ်ပူရတယ်ပြောအဲ့လိုပဲပီတာပြီးဝိုင်းလို့ရှင်သူအပိုင်းအောင်ရှေ့ရသွားပြီးတော့အဖြူကတော့ပြန်လာမှာပေါ့နော်အဲ့လိုမျိုးနိုင်နိုင်နဲ့တော့နိုင်နိုင်နဲ့တော့ဟုတ်တယ်အခုမောင်းလိုက်ပြီလေအဲ့ဘယ်သူနိုင်နိုင်လို့ထင်လဲပိုင်းအောင်ပဲပိုင်းအောင်ငါတော့ပြတ်တဲ့ကားလို့ထင်တယ်အကောသူနိုင်နိုင်ပါအကရှင်းမရင်းပြန်ကြည့်တော့ကဲကျွန်တော်လည်းအဲ့ဒီပြတဲ့ကနိုင်နိုင်လို့ထင်ပါတယ်ကဲဖြေကြည့်ရအောင်အပလူလေးအေးဟောလားနိုင်နိုင်တော့ရတော့ရကဲဆိုတော့လမ်းမှာအဲ့ဒီတို့အမြန်လမ်းမှာမောင်းနေတဲ့ Land Cruiser တွေ့ရပေါ့နော်ထားပါတော့အဲ့2008နဲ့အထက်တွေပေါ့နော်2008အထက်နဲ့ Land Cruiser တွေ့ရင်တော့များသောအားဖြင့်ကျွန်တော်တွေ့ကြုံရ 90% လောက်ကတော့ဒီလိုအရှိန်နဲ့မောင်းပါတယ်ဆိုတော့သူတို့ကားကိုအဲသူကကိုကမောင်းလို့တည်းတည်းမီယောင်ယောင်ရှိတယ်ပေါ့နော်မီယောင်ရှိရင်ကိုကနည်းနည်းလေး cruise မဟုတ်ဘဲနဲ့ liver လေးလွှဲရတာအဲ့အချိန်ကျသူတို့ကြော်ပါအဲ့ချိန်ကဘလို့ပြန်လိုက်ရလဲဆိုတော့ဒီလို speed နဲ့ပြန်လိုက်ရပါတယ်ကဲနောက်ကြမ်းမှရောက်လာပါတယ်နောက်ကြမ်းမှရောက်လာပါတယ်ဒါပေမဲ့ Danny လည်း BMW ဝင်တော့ဝင်နေကြည့်တော့ကြည့်နေတယ်တမလည်းမရှိဘူးဆိုတော့ AC ပါဟာဒွင်းဒီကြိုက်တဲ့လူကြီးနဲ့တွေ့ရင်ဘယ်လိုလဲဆိုတာဒီမှာခုပဲကြည့်ဒါမင်းကိုဒီ၎င်းသားမှာမပေးဘူးဗျာအောင်ဆီယမ်မကြီးကဒါတော့ဆီယမ်မကြီးကပါနှလုံးစားပြီးရရလားကျွန်တော်ကကကုနာပုံဆက်တယ်ဗျာဒီနေ့ရောက်ပြီလားဒွင်းဒီစားနေပြီလေတမလည်းကဲတော့ပြီးပါပြီအဲ့တော့ဒါပါပဲသမောင်းလိုက်ပါဦးမယ်တာဆိုတော့သူကတော့ဘယ်လိုလဲဆိုတော့သူကသူ့နဲ့ပြန်မဲ့ကရောက်မလာဘူးเนาะအချိန်ရောက်မလာတဲ့အတွက်သူကတော့တစည်းရဲမောင်းနေရပါတော့သူကအဆင့်တက်သွားတာပါအဲ့ဒီဘုံမှာဆိုတော့အကိုကကျွန်တော်တွေ့လိုက်တယ်ဗောနော်အကိုလည်းတင်တာဗောနော်ဘင်းကတော့ဆွေးနေနေနောက်ဘင်းကညာဘက်ကဘင်းတို့ထွက်သွားအဲ့ဒါဘလို့ဖြစ်တာမပြောပါဘူးအဲ့ဒါနေတော့ရှင်နေလို့ဒီစားရည်လုံးတော့ဒီကအီးနောက်မှာရှိရဝှချော်လေးနဲ့ပြသွားလိုက်တယ်ဟောချက်လုပ်ပြီးတော့လေးဘောလိုက်စစ်ပြီးတော့လဲလာတဲ့အချိန်မှာသူကနက်ကိုတစ်ဖက်ပဲကြက်ရတယ်တစ်ဖက်ကိုအပိုင်မကြက်ရသေးဘူးဒါမဲ့ကျွန်တော်ကကက်ရှာငွေချင်းမို့ပြောတော့ကျွန်တော်ပြီးသွားပြီထင်တာဗောနော် complete ဖြစ်ပြီထင်တော့ဘာလို့များကိုယ်နဲ့ဟောချက်လုပ်လိုက်ပြီတော့ဘုလို့လေအဲ့ဒီကြီးကတော့
က်နက်ကြတာအစားအကုန်လိုက်ပြီးတော့ကုန်လိုက်ပြီးတော့ check လောက်မှာပေါ့နော်ကျေးဇူးတင်ပါတော့။ရရရပါပြီ။ကျွန်တော်တို့ဒါအကြုံနေကြတပိတပိလေးတိုက်မှုတယ်။အဲဒါတောင်ကမ်းမဘုံမှာလည်းတင်နေဘူးလေ။အဲဒါဒီကဒါတိတ်ဆိုးပြီးတော့မဟုတ်သေးဘူး။ဟုတ်တယ်ဟုတ်တယ်ဒီတက်ဆိုးရရှိ။အဲ့လိုအခုကဟိုဒီပွဲမှာကိုဒီလိုဒီကုန်ကြစိတ်ပေါ့နော်။အဲ့လိုလမ်းခီးတွေပါထားလိုက်အောင်အခုဒီရောက်ပြီပေါ့နော်။အဲရောက်ပြီကားကိုမောင်းမယ်ပေါ့နော်။ငါမောင်းတဲ့အချိန်မှာအဲဒီတာယာဘိုးတွေအာတည်ရမလား။အများကြီးပဲလေကုန်ကြစိတ်တွေကတော့ပြင်ရတာလေဆိုစုစုပေါင်းဘလောက်လောက်ခမင်းကြီးပေါ့အဓိကပေါ့။တပွဲမှာအနည်းဆုံးတော့50ပဲ။အင်္ဂါတည်းကအားလေ around เนาะအခုလိုပစ္စည်းအပေါင်းတစ်လုံးပြတ်သွားရင်ဒီအပေါင်းတစ်လုံးကိုမသိန်း900လောက်ဘူးပြပန်းမာတွေဘီကွက်တွေတိုင်းတွေ LSD တွေမျိုးစုံပေါ့နော်မပြောပြနိုင်တဲ့ပုံမှန်ကအများRetur n ဖြစ်ပါတယ် Return ဖြစ်ပါတယ် That's the return Return ဒီ Oh my drip ဆိုရယ်ပွဲနာမည်နဲ့လိုက်လောက်အစီတဲ့နေရာအချိန်နေပြီဟိုဟိုအားကြီးကုန်ကောင်းနေပါပြီပျောက်သွားသွားတယ်ကြီးလောင်းနေကားလောင်းဒါပေမဲ့ကျွန်တော်တို့ဒီလောကကိုကျွန်တော်တို့ဆောင်းဝင်ရှိတယ်ဒီဟာလည်းကျွန်တော်ပြောချင်တာ motor sport ပါပဲကျွန်တော်ကရန်ကားဘူးထက်စာရင်ကျွန်တော်တို့ကကွင်းထဲမှာမောင်းနေတာကွင်းတွေကိုအခုတို့လည်းကျွန်တော်တို့ကဒီကဒီဟီကိုကျွန်တော်တို့ရေးပေါင်းရသွားတယ်လားပြီးတော့ဒီအားကစားကျွန်တော်တို့ပတ်ဆက်ပြန်ရတဲ့အားကစားမဟုတ်ဘူးကြာကျွန်တော်စုရေးဆိုတာလည်းမရှိဘူးကျွန်တော်တို့အဓိကကျွန်တော်တို့လိုတာ respect ပြီးညစုတွေကတော့ဒီမှာပေါ့နော်ကဲဒါကတော့စုတွေအာမျောလုံးအင်းစိန်သားဒီမှာအင်းစိန်သားကြီးကပြောနေအဲ့ဒါပါလဲဆိုလမ်းတော့မှအဲ့လိုကြောချင်းပတ်ကွာဒီမှာဒီတယောက်ကဒီဘက်လမ်းမှနေတယောက်ဒီဘက်လမ်းမှဟောလမ်းအိမ်လီလာချင်းနေဟောအိမ်ရချင်းနေတောင်ကူမှလာပြေတာတော်ရဲ့တော်နေเนาะဟုတ်တယ်ဒီဖြူကလီလောက်ကရဲ့တော်တယ်မိုက်တူနဲ့စီးနဲ့32ဟုတ်ပါဘူး33 ဒီတော့ဒီလိုရှိလေးကွာကျွန်တော်တို့ဒါနိုင်ငံခြား style ကြောင်းလာတာပုံမှန်ဒီမှာ trophy တွေပေးတယ်ကျွန်တော်တို့ဆိုအိမ်မှာရတာ trophy တွေညားပြီးတော့အလုံးကစမ်းလေးဖြစ်အောင်ကျွန်တော် competition လုပ်တာတော့ဂျာဝါရဲ့လူတွေအမှတ်တရဖြစ်မယ်နေတယ်အရာတော့စာတန်းကြီးခိုင်းကြီးပဲနော်ဟိုနောက်တစ်ခုကကျွန်တော်တို့တော့ respect တစ်ခုနေနေလိုချင်တာတော့ပတ်ပါဟုတ်လဲပထမဆုံးစူကြီးတော့ပါမယ်ထင်တယ်ဘယ်လောက်လဲသိလားစူကြီးမပါဘူးကျွန်တော်စူကြီးမပါဘူးကျွန်တော်တို့ဒီလောကမှာစူကြီးမပေးဘူးဘာလို့လဲဆိုတော့ဒီလိုသိန်း90တရာလောက်ကုန်အောင်လာပြိုင်နေလူတွေပြကျွန်တော်ဘယ်လောက်ပေးနိုင်မှာလဲဒီလိုထိမြောက်အောင်လို့ကျွန်တော်တို့မှမတည်ပြီးတော့အလုပ်ပါကျွန်တော်တို့ပံ့ပိုးမှုကလည်းကျွန်တော်နိုင်ငံမှာဓာရမရှိသေးဘူးကြာအဲ့တော့ကျွန်တော်တို့ရောဒါချစ်တဲ့စိတ်တစ်ခုတည်းနဲ့ပဲဓာရုပ်ပြန်ဆန်းစပွန်ဆာလည်းစပွန်ဆာလည်းနည်းနည်းပေါ့နည်းနည်းပဲရှိပါမယ်ရတယ်ရတယ်ရတယ်ဟာတော့ပွဲစီစဉ်တာနဲ့တည်းပြကုန်သွားရင်တော့ကျွန်တော်တို့ကဒါပေမဲ့ရတာရတဲ့ဓာရုပ်ပြန်ဆန်းတယ်ဟုတ်ပါရဲ့ဘာဘောကြီးဥစားမောင်းညင်လို့လာမောင်းလာတို့ချင်းညာပြီးတော့ auto ride auto motive ပေါ့နော်ဒါ YouTube page လည်းရှိတယ်အဲ့မှာဝင်ပြီးအကြီးကြီးပေါ့နော်အမှဆိုတော့တို့ကဒီနေ့ဘယ်နဲ့ပတ်သက်လို့တော်တော်တင်လာတယ်ပြီးတော့ knowledge ရှိပေါ့နော်ကဲအဲ့ဒီကျေးဇူးတင်ပါတယ်ကိုကျေးဇူးတင်ပြီးလို့ကျွန်တော်လည်းလာရောက်ပြီးအတွက်ကျွန်တော်လည်းချိန်ယူတာယူနောက်လည်းလိုတာရှိရင်မေးမနိုင်ပါနဲ့ကဲအဲ့ဒါဆိုရင်တော့လွန်ခဲ့တဲ့2ရက်လောက်ကလှုပ်ထားတဲ့တောင်ကူမှာလှုပ်တဲ့ drift ပွဲရဲ့အခြေအနေပဲဖြစ်ပါတယ်ဒါဆိုဆိုရင်တော့ drift ပွဲကြောင်းနည်းနည်းကောင်းကောင်းသိသွားပြီလို့ထင်ပါတယ်ဆိုတော့ခဏနေရင်လည်းဒီ drift car ca ဗီဒီယိုတင်ပေးပါမယ်ဆိုတော့ကျေးဇူးတင်ပါတယ်ချပါပါ